ဟုတ်ဟုတ်ဒါဆွေးညွှန်လေးရတော့အငယ်ဆုံးလေးလीဒီမှာလေးတဲ့မှာအငယ်ဆုံးလေးချစ်စရာအကောင်းဆုံးလေးလိမ္မာဆုံးလေးလိမ္မာတုံးလေးဟုတ်ဟုတ်တော်နဲ့ဒါတော့လည်းပုံမှန်ပဲကြီးခဲ့တာလားဒါတော့လည်းမှတ်ကြရပြောပါလို့ရှိတယ်အရင်တော့အတော်နဲ့တူတူကားရထားရရှိရဲ့ဟုတ်အဲ့မှာရောအငယ်စကားအရေးပါပြောချက်တယ်တခုတခုဆိုလို့ရှိရင်တိုင်ပင်ပြတ်တယ်ပေါ့နည်းနည်းပါတော့ဟုတ်အဲ့လိုတိုင်ပ
ုံတယ်ကလေးတယောက်လိုပဲကိုနဲ့စုံတဲ့ခါကျရင်တော့အဲသူ့ကိုအုံပြည့်စင်ပြီးတော့ခြေဆောက်ကနေခေါင်းအဆုံးကျွေးထုတ်တာအဆောင်ပေါ့နော်အဲ့လိုမျိုးလေးအဲ့လိုမျိုးလေးတော့လုပ်ပေးတယ်နားဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ရီးစားတော့ရှိလဲပြောတယ်အခုတော့မရှိဘူးအခုတော့မရှိဘူးအဲအတော့ချစ်တယ်ချစ်တယ်အဲ့လိုမျိုးတိုက်မင်းတယ်အခုတော့မရှိဘူး။အာတူတဲ့ပုံမှန်ပြတာဒီလိုမျိုးဖြစ်နေ။ဟုတ်တယ်။အဲ့တော့ဘယ်လိုလဲတော့စပေးဖို့ရော။အေးလောလောဆယ်တော့အဲ့လိုလေးပဲအလုတ်ကလေးပဲကြိုက်ပါလေ။လောလောဆယ်မယူပါနဲ့အောင်ပေါ့နော်။နှစ်မျောလို့ဟော။ဟုတ်ကဲ့။အဲ့တော့တိုင်းနေတယ်ဆိုရင်ကြတော့တယောက်ဇက်ကလေးကြတော့ဘယ်လိုပါလဲ။အင်းသူတို့ညကတော်တော်တူတယ်။တော်တူရဲ့စားလေ။အော်ရုပ်လည်းသူတို့ညကအတူဆုံးလေ။ဟုတ်ဒုတိယနဲ့ဆုံးနေပေါ့နော်ရုပ်လည်းတူတယ်။အဲဒါပေမဲ့တားလင်ငယ်လေးကနည်းနည်းအေးတယ်။အေးတယ်တပီးလေးကနည်းနည်းတွက်တယ်မမမူခမ်းလို့ပဲနည်းနည်းတွက်တယ်သူကငယ်အဲ့ဒါလေးတော့နည်းနည်းကြွားရတယ်ပေါ့နော်ဒါပေမဲ့အနေလေးကတော့ဟိုအရင်အေးကြရတယ်ပေါ့နော်ဟုတ်ဟုတ်အဲ့ဆိုတားငယ်တဲ့တိုင်းတွေစုံတဲ့အခါမှာဆိုတော့ feeling နေလဲနည်းနည်းပြားတယ်တော့တော့ဆိုပေမဲ့အဲ့ဒါလေးလည်းတူကြတယ်အင်းသူ့ကြောင့်ပဲအမေကန်းနေပြန်ရတာဆက်နဲ့နဲ့ပေါ့တူလေးဝင်ရလို့ဖြစ်လာတဲ့အချိန်မှာသွားလဲရင်းနေပဲအမကလေပြန်လောက်ပါလားပေါ့တားငယ်လေးအမေလောက်ရင်းနေဆက်နဲ့နဲ့ရှိပြီပေါ့နော်အခုလဲဒီဘာခေါ်လဲအော်ပါလေ channel k ပေါ့နော်အခုလည်း channel k ဇလန်တွေ3လဇလန်တွေယူတူရိုက်နေပါတယ်နှလုံးသားပါလေနှလုံးသားတယ်အဲနှလုံးသားဒိုင်ယိုရီအဲတူတူရိုက်နေတယ်တူကြီးနေရဟုတ်ဒီလကုန်အထိရိုက်မှာပေါ့နော်နောက်လဇန်အထိရိုက်မှာ April လအထိဟုတ်အဲ့လိုလေးဟုတ်အေးတော့တူမလေးနေတော့အများကြီးရိုက်ထားတယ်ဒါပေမဲ့တူမလေးကကြောင်းတက်နေတယ်အမကြောင်းတက်နေတဲ့အခါကျတော့ तू ကနောက်ဘက်တော့မရိုက်ဖြစ်ဘူး။ဒါပေမဲ့ fashion တွေပါရတော့တက်ဖြစ်တယ်။အကူနဲ့တက်ဖြစ်တာရှိရပါတော့။ဟုတ်။အဲဆုံးမတော့ဟိုဘယ်လိုခေါ်မလဲ။သူတို့ကကလေးလိုပဲနေတာ။ပုံပြောရတယ်ပေါ့နော်။တန်လေးကပုံပြင်ပြောတာကြိုက်တယ်။ तू ဖျားလက်ထက်ကပုံပြင်လို့ပေါ့။ तू ပုံကြီးလားမသိဘူး။ပုံပြင်လေးပြောတာ तू ကြိုက်တယ်ပေါ့နော်။အဲ့ဒါလေးတော့တိုင်းငယ်ကိုပြောပြရတယ်။သမီးကျတော့ fashion ဘိုင်းလေးတွေ तू တိုင်မင်တာလေးရှိရတာလေ။သူတို့လည်းမယုံသူတို့လည်းမယုံ။ဟုတ်။အဲ့ဒီမူခမ်းကကြတော့ဒီဟိုတော်တော်လက်ရှိတယ်ပေါ့နော်အဲပြီးတော့အများတဲ့ active ဖြစ်တဲ့ပုံစံမျိုးရှိတယ်ပြီးတော့အမှုပညာလည်းအရင်ဝါသနာပါတယ်တေချာလည်းစူးစမ်းပေးလို့တယ်ဒါတွေကဟိုကျွန်တော်သဘောကျတဲ့အချက်တွေပေါ့ဟုတ်ပါဘူးဟုတ်ဟာဒီမူခမ်းကကြလိုမျိုးတော်တော်လက်ရှိရယ်ပြီးစကားပြောလည်းကောင်းတယ်အတခုခုဆိုလို့ရှိရင်ဒီမူခမ်းနဲ့ main ကလေးချင်းချင်းဆိုပုံပြီးတိုင်မင်းဖြစ်တယ်ပေါ့နော်ဟုတ်အခုကတော့ villain နေကြီးပဲရရတာများတယ်ဘာဖြစ်လို့လဲဆိုတော့ဟိုနည်းနည်းမာနည်းနည်း action မင်းသမီးရလာတာဆိုတော့နည်းနည်းမာတာပေါ့နော်အကြောမာတာပေါ့အခုငားလိုက်ရင်လေအခုစိုးပြင်းနေရွှေမင်းသမီးမာလေအဲ့လိုပဲစိုးပြို့ပါချလိုက်တာဖြောင်းဆိုပြီးတော့လေအဲ့လိုမျိုးပေါ့နော်အခုလည်းကားကြီးတစ်ခုငားရတယ်အဲ့လိုပဲပါချရမှာပဲတဲ့တထေးမာကြီးပေါ့နော်အဲ့လိုမျိုးပေါ့နည်းနည်းမာတယ်ပေါ့နော်မမမုခန်က action မင်းသမီးဖြစ်တဲ့အတွက်အဲ့တခုတော့ရတယ် villain ဖြစ်ဖြစ်ပါဖြစ်ဖြစ်ကိုကတော့ကလေးတွေကိုပန့်ပိုးတာဆိုတော့လေပရိသတ်လည်းကြီးတက်သွားပါပြီအဲ့ဒါကြောင့် villain လည်းလောက်ပါတယ်ဟုတ်ဟင်ပြတဲ့တော့တတတလေးတွေတော့ငါတို့တော့သုံးလို့အားပေးကြတယ်ချစ်ခင်ကြတယ်သူတွေအားလုံးဟိုအားလုံးကျေးဇူးတင်ပါလို့ပြောချင်ပါတယ်ပြီးခုနှစ်ရသားသမီးများအားလုံးလည်းဆက်စပ်ရဆင်မြေချောမွေ့ပြီးတော့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးချင်ပါတယ်ဟုတ်ကဲ့ပါ။မမမုခန်းလည်းချစ်တဲ့ပရိသတ်ကြီးကိုအဓိကမမမုခန်းကအနည်း30နီးပါးရှိနေပြီပေါ့နော်။အဲဒါပေမဲ့အခုလောလောဆယ်တော့မမမုခဲပြတရားပေါ့အနုပညာဆိုလို့ရှိရင်လည်းတူလေးတွေတူမလေးတွေပေါ့နော်။အဓိကတူလေးပေါ့တူလေးကလည်းအခု fashion design အမျိုးမျိုးတွေနဲ့ character အမျိုးစုံတွေနဲ့တူလေးလည်းတရုပ်ဆောင်နေပြီ။အဲဆိုတော့တူလေးကိုဆက်ပြီးတော့မမမုခန်းတက်ပို့ပြီးတော့အားပေးပေးပါလို့အဲ့ဒါလေးလည်းပြောချင်ပါတယ်ပရိသတ်ကြီးအားလုံးကိုလည်းသူကအရန်ကိုချစ်ခင်တယ်စေတနာလည်းခုကြည့်ထားတယ်ပေါ့နော်အဲ့ဒီအတွက်ကိုသူလေးကိုလည်းဆက်ပြီးတော့အများကြီးအားပေးပေးပါလို့မမခံပြောချင်ပါတယ်ဟုတ်ဒီမောကကိုကညီမဟောချစ်ခင်အားပေးကြတဲ့ပရိသတ်နဲ့ပရိသတ်ကြီးကိုအားလုံးကျေးဇူးများတင်ပါတယ်လို့ဆက်ကြီးကျမ်းမာချစ်ကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေပြောချင်ပါတယ်ဟုတ်ပါဒီတက် ice နဲ့တက် ice ကားကြီးကားကြီးရိုက်ဖို့စီစဉ်ထားတာပေါ့နော်ဒီကကိုဆိုင်တကြောင်နဲ့ဟုတ်ဟုတ်အဲ့ဒါကြောင့်လဲခင်တော့လာဖြစ်တာပေါ့နော်ဟုတ်ဒီပါဖွင့်လေးဟာကျေးဇူးတင်ပါတယ်အားလုံးတင်ပါ